အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတင်ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ဆရာကြီးစံစာနီဘိုရဲ့2024ခုနှစ်အတွက်တနစ်တာထူးခြားဖြစ်စဉ်ဟောဆန်းညီကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီနေ့သာဟောဆန်းညီကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းညီကိုနားမစဲမီမှာကျွန်
ကျွန်တော်တို့ရဲ့မိသင်ကခြံထဲကနေစုပေါင်းမေတ္တာပို့တာလိုက်ပါတယ်ကဲကူဆက်လက်ပြီးတော့ဆရာကြီးဆန်းစားနေဖို့ရဲ့2024ခုနှစ်အတွက်တစ်နှစ်တာအထူးဟောဆရာကြီးကိုဆက်လက်ကြည့်ရှုနားဆင်ဟောပြီးတော့ကြပါအောင်ခင်ဗျာတောက်ချာနေမွေးသူတွေရရစင်ပြပါတယ်ထူးခြားတဲ့ကံနေပေါ်ပါတယ်မေတ္တာရေလက်ကောင်းတဲ့ဘဝလက်ကံမြတ်မားမယ်ကိုယ့်အတွက်ပျော်ရွှင်ချမ်းမြေ့စွာရှိမယ် ကိုယ်ပါဝင်မိသားစုတွေလူလို့ရှိရင်အောင်ကြမယ်အောင်ရှင်သားသမီးရမယ်မင်္ဂလာရှိသောကာလတစ်ခုကိုဖြတ်သန်းရမယ်စံပွင့်တဲ့ကာလဖြစ်တဲ့မိကောင်းဆွေကောင်းထောက်ကူရမယ်ရှင်ပြိုင်မှုမသမျှအောင်မြင်မယ်စုပေါင်းလုပ်ငန်းကြိုးပမ်းမယ်ဘဝအဆင့်တိုးတက်မယ်ရည်ရွယ်ချက်တွေအားလုံးအောင်မြင်မယ်အတိုက်အခံတွေအားလုံးကျော်လွှမ်းနိုင်မယ်ကာလအတန်ကြာဆိုင်းငံ့ထားတဲ့လုပ်တွေပြန်လည်သက်ဝင်ဆင်ပြ
Jari. Janina did to me, Mula season, I go reme. Mila Pesa, Bravo will let him a near empty. A tree don't tell me. Juna, Kigasa, Cindy Gome. July, August, a place any other tete to be on your lame. September, London to be loaded, Jovi name, pure to the sample name. October Lama, Paula, Danjania, Tuja, the Pioli Shime. November, Yam Yam, Pedana Yam. December, Yaya. A simple look at she. The Nelani Tajan, the Ingani, with the Kanjo be the Chadabidisani, Toka be met, don't chalk Gugana, a chubi, a piao neon chetuya wit, be the loya kesa sawe, a lozo almyame, a neon bump when pea cut loya sutan pime.